ဆရာနာဂျီစနစ်စန့်ကျင်တိုက်ဖြတ်ရေးနဲ့ဖက်ဒရယ်ဒီမိုကရေစီအရေးအတွက်ရည်ရွယ်ချွန်ချွန်တိုက်ပွဲဝင်ရင်းလောင်းလုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှရဲဘော်အုံဒီကြာဆုံးခဲ့တနင်္လာနေ့တိုင်းဒဝဲခရိုင်လောင်းလုံမြို့နယ်လောင်းလုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖားမှရဲဘော်အုံဒီကိုပိုင်အမှန် LNB 712ဟာဆရာနာဂျီစနစ်စန့်ကျင်တိုက်ဖြတ်ရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြန်လည်တည်ဆောက်ရေးအတွက်ရည်ရွယ်ချွန်ချွန်တိုက်ပွဲဝင်ရင်း2024ခုနှစ်ဇူလိုင်လ19ရက်နေ့ကျဲတောင်အနီးတိုက်ပွဲမှာစစ်စင်ရေးတာဝန်များကိုထမ်းဆောင်ရင်းမြင့်မြတ်စွာအသက်ပေးလူကြဆုံးသွားခဲ့ရတာလည်းဖြစ်ပါတယ်။ပေးရသောတာဝန်များကိုခြေပွန်စွာထမ်းဆောင်ရင်းအသက်ပေးလူကြဆုံးခဲ့ရတဲ့ရဲဘော်အုံဒီအားမိသားစုဝင်များနဲ့အတူထပ်တူထပ်မြဝမ်းနည်းခြေကွဲရပါတယ်။ရဲဘော်ရဲ့ရဲစွမ်းတတိနဲ့ဆွလွန်စွန်စားမှုတို့ကိုအစဉ်အမြဲအောင်မေ့တတိယနဲ့ပြည်သူတော်လည်းအောင်မြင်သည့်အထိဆက်လက်တိုက်ပွဲဝင်သွားမည်ဟုလောင်းလုံမြို့နယ်ပြည်သူ့ကောက်ွယ်ရေးတပ်ဖွဲ့မှလေးနက်စွာဂတိတစာပြုလိုက်ပါရယ်။မိမိတို့လောင်းလုံပြည်သူ့ကောက်ွယ်ရေးတပ်ဖွဲ့ပကဘာမှရှေ့တန်းတနေရာမှာကြာဆုံးခဲ့ရတဲ့ရဲဘော်အုံဒီကိုပိုင်အမတ် LNB 712ကိုအာသာနီသူရဲကောင်းအဖြစ်မှတ်တမ်းတင်ဂုဏ်ပြုပြီးအလေးအနီပြုအပ်ပါကြောင်းကောင်းရာသူပတိရောက်ပါစေကြောင်းဆုတောင်းမေတ္တာပို့သရင်ဝမ်းနည်းကြောင်းထုတ်ပြန်လိုက်ရပါရယ်။ရဲဘော်တင်သွားလို့ရသွားနိုင်ပြီရဲဘော်ကောင်းရန်သူကတိလာပါစီလို့လောင်းလုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကပကထုတ်ပြန်ထားခဲ့ပါတယ်။အချမ်းမဲ့စေအုပ်စုကိုတွန်းလှန်တိုက်ခိုက်ရင်းလူငယ်ပေါင်းများစွာကြာဆုံးနေရတာလည်းဖြစ်ပါတယ်။တမိုးရှိတဲ့လူတွေကိုကြာဆုံးနေရတဲ့အချိန်မှာကျွန်တော်တို့အားလုံးဟာတွန်းလှန်ရေးမှာပါဝင်နေကြဖို့အတွက်ပုံမှုလိုအပ်ပါတယ်။တမိုးရှိတဲ့လူတွေကြာဆုံးရခြင်းဟာကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်။ကျွန်တော်တို့ဟာတော်လည်ကြီးကိုဘယ်တော့မှမေ့သွားလို့မရပါဘူး။ကျွန်တော်တို့ဟာပေးဆက်ခဲ့ရတဲ့အသက်ပေးခဲ့ရတဲ့သူရဲကောင်းအာဇာနည်တွေကိုဘယ်တော့မှမေ့သွားလို့မရပါဘူး။သူတို့ရဲ့ဆွတ်လွတ်စွန့်စားမှုနဲ့အသက်တွေခံစားရပြီးပေးဆက်ခဲ့များရခဲ့တဲ့တော်လည်ကြီးကိုကျွန်တော်တို့တန်ဖိုးထားကြဖို့လိုအပ်ပါတယ်။ဆရာနာရှင်စနစ်ကိုအဖိနှိက္ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကင်တော်နိုင်ရင်မြင့်မြတ်စွာအသက်ပေးသူကြဆုံးသွားခဲ့ရတဲ့လောင်းလုံမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ပကပမှာရဲဘော်အုံဒီကိုပိုင်အမတ် LNB 712 R ကျွန်တော်တို့ support PDF မြန်မာမှာလည်းအလေးအမြီပြုမှတ်တမ်းတင်လိုက်ရပါတယ်။ရဲဘော်ရဲ့စွန့်လွတ်အနစ်နာခံပေးဆက်ခဲ့ရမှုတွေအတွက်ကျွန်တော်တို့အားလုံးနဲ့အတူဒီຫນွေဦးတော်လိုင်းသမိုင်းကဘယ်တော့မှမေ့သွားလိမ့်မည်မဟုတ်ပါ။ရဲဘော်ရဲ့ကြဆုံးမှုဟာຫນွေဦးတော်လိုင်းရဲ့သူရဲကောင်းအာဇာနည်အဖြစ်မှတ်တမ်းတင်ထားမှာလည်းဖြစ်ပါတယ်။ကြဆုံးခဲ့ရတဲ့ရဲဘော်အုံဒီကောင်းရာသူကတိလာပါစေ။
姑娘。听说你有一次要把我的母亲堂堂联合一战，怎么可以？到时候弄来，到时候弄来，一路搞不赢三块，要算，要到这生日过来，不来了，这谁呀？啊，没家的，啊，妈说身体好，联合一战，怎么可以？到时候弄来，一路搞不赢三块，阿拉不厉害吗？谁要我帮你，我不要妈。阿拉比，好在你听见呀！给你，是阿拉是的，三千块钱的，阿拉比不客气，比他多比三千多，要多少多少，再八万元，先交给你下呗。我他们说的姑娘，出来三百元的要，你们家说，就送给你，不然说等我家伙，就一包上多少钱，里面还有，被路过看到，那个。你给我一块，搞个一毛钱三毛的，老毛牛的，你给我一块，爸爸妈妈，我叫我牛来的，小宝宝的，第一，小宝宝的呢，说话说话不溜，第一，来我下面那个，那是好妹子的家的，你多干嘛的，阿明的你，上单的宝贝大牛，第一是阿明的，小宝宝的，我白马。阿拉比，好天呢，天好，我靠着山林姑娘，出来生活呀，一没家烧烤家的你们烧嘞，老多牛嘞，一路搞回来那块，我搞包，天好，空回来的，小宝，你包了哪包的小米？小宝，你包了哪包的小米？小宝，你包了哪包的小米？小宝，我要独立哪包的？小宝。所有独立哪怕的要不所有独立哪怕的要不要六李健大哥谢谢你们说，家送给他的都要让阿三女为个，买单的隔壁毛公托你啊，真哈！你们都有多难一嘛？小宝瑞、大瑞、宝华瑞，哎妈，这个送了白色开呀币，带有个呀奖，他们也上面拿瑞嘛？买单检查进了呗，别怕嘞！家送给他的都要讲那个，别倒嘛，蛮美吧嘞！你们那个爷爷嘛，发出来节目歌声那个，我托那爷做。比你看比如那都这样的不干的人家干预外批示人家没干预外批示在外问你家的比如高位也我们家的他不比如你的家呀你要你干的我的车在这问你的你们别把问你要不过来是不比的你的妈妈在中来啊嘞啊谢老婆昂阳米